အခုကျွန်တော်ပြောပြသွားမယ့်အပိုင်းကလက်ရှိဒီဆိုလာစနစ်နဲ့ပတ်သက်ပြီးတော့ဟလာတက်ဆင်အသုံးပြုတဲ့အနေအထားမှာကျွန်တော်ဒီထည့်သွင်းတက်ဆင်အသုံးပြုရမယ့် safety device တစ်ခုဖြစ်တဲ့ SPD အကြောင်းကိုဒါပြောသွားမှာပေါ့နော်အဲ့တော့ပထမအဆုံးပြောချင်တာကဘာလဲဆိုတော့ဒီ SPD device ဟာဒီဆိုလာစနစ်မှာဘာကြောင့်တက်ဖို့လိုတာလဲဆိုလာစနစ်မှာမဟုတ်ပါဘူးအိမ်ဒီမှာလည်းဘာကြောင့်တက်ဖို့လိုတာလဲဆိုတာကိုပြောပြမယ်အဲ့တော့လက်ရှိအနေအထားမှာကျွန်တော်ဟလာအိမ်ဒီမှာမိုးကြိုးလဲတွေတက်ကြတာလူတိုင်းလဲတော်တော်များများကြားဘူးမယ်မကြားဘူးတချို့ဆိုရင်အိမ်မှာကိုယ်တိုင်တက်တာတွေမြင်ဘူးတွေ့ဘူးလိမ့်မယ်အဲ့တော့မိုးကြိုးလဲနဲ့ပတ်သက်ပြီးတော့အိမ်တိုင်းမှာတက်တဲ့အခါမှာကျွန်တော်တက်တဲ့အပိုင်းကနှစ်ပိုင်းရှိပါတယ်။တစ်ပိုင်းကဘာလဲဆိုတော့ external lightning progression လို့ခေါ်တဲ့အိမ်ရဲ့အဆောက်အဦးနဲ့အဆောက်အဦးရဲ့အပြင်ပမှာရှိတဲ့ဟလာပစ္စည်းတွေထိခိုက်ပျက်စီးမှုမရှိအောင်လို့အတွက်ကာကွယ်တဲ့အပိုင်းပေါ့နော်။နောက်တစ်ချက်ကတော့ internal lightning protection ပေါ့နော်။အိမ်ထဲမှာရှိတဲ့လျှက်စစ်ပစ္စည်းတွေကိုကာကွယ်တဲ့အပိုင်းပေါ့နော်။အဲ့ဒီအပိုင်းနှစ်ပိုင်းကျွန်တော်တက်ဆင်ကြရတယ်။အပြင်မှာတက်ယုံနဲ့မပြီးသွားဘူး။အပြင်မှာတက်လို့အိမ်ထဲမှာရှိတဲ့ပစ္စည်းတွေဆေ့ဖြစ်လာဆိုတော့မဖြစ်သေးပါဘူးနော်။အဲ့ဒါကိုကျွန်တော်သိထားဖို့တော့လိုတယ်။အဲ့တော့ပထမအဆုံးမိုးကြိုးပစ်ချတဲ့အချိန်မှာဘာဖြစ်တယ်လဲဆိုတာကိုအရင်ဆုံးကျွန်တော်တစ်ချက်ကြည့်အောင်။နော်ဒါလေးကိုနားလည်သွားလို့ရှိရင် SPD ဘာကြောင့်သုံးတာလဲဆိုတာကိုသိစားနားလည်သွားလိမ့်မယ်အဲ့တော့မိုဂျိုမှာကျွန်တော်ဆွမ်းနာကပြောပြီးပြီဟလာ external lightning protection ပေါ့နော်နဲ့ internal lightning protection နှစ်ခုရှိတယ်အဲ့တော့ external မှာမတက်ဖဲနဲ့ဟလာအပြင်မှာရှိတဲ့ဒီ air terminal တွေဟလာ ground ချပြီးတော့ air terminal နဲ့ဒီ grounding ground rod ကိုကျွန်တော်ကဟလာဒီ contractor တွေသုံးပြီးတော့မကာကွယ်ထားဘူးဆိုရင်အိမ်ထဲမှာဟလာဒီ SPD ကိုပဲတက်ပြီးတော့သုံးမယ်ဆိုရင်ရောကာကွယ်လားဆိုတော့မရပါဘူးเนาะမရပါဘူးအဲ့တော့တစ်ချက်စကြည့်အောင်အဲ့တော့ lightning ဒီမှာဒါဒီပါလဲဆိုတော့မိုးကြိုးလဲကျွန်တော် air terminal တိုင်ပေါ့နော် air terminal တိုင်အဲ့တော့ air terminal တိုင်ကနေပြီးတော့မှကျွန်တော်ဘာလုပ်ထားလဲဆိုတော့ ground တော့ကိုကျွန်တော်တို့ကဒါချိန်ထားလိုက်မှာပေါ့နော်ချိန်ထားလိုက်မှာအဲ့တော့ direct lightning strike လို့ခေါ်တဲ့မိုးကြိုးကဓာတ်ရိုက်ပစ်တာဘယ်လိုပစ်တာလဲဆိုတော့ဒီမိုးကြိုးလွဲတိုင်ကိုဓာတ်ရိုက်ပစ်တယ်ဒါမှမဟုတ်လဲဒီဟာ PV system လို့ခေါ်တဲ့ solar jet တွေအဆောက်အဦးတွေကိုဓာတ်ရိုက်ပစ်တဲ့အနေအထားမျိုးဟုတ်ပြီနော်အဲ့ဒီချိန်မှာကျွန်တော်တို့ကလည်းအပြင်မှာမလုပ်ထားလဲဆိုတော့ဟလာဒီမိုးကြိုးလဲအတွက် air terminal တွေထောင်ပြီးတော့မိုးကြိုးလဲစနစ်ကိုဖန်တီးထားရပေါ့နော်ဖန်တီးထားတဲ့အချိန်မှာဘာဖြစ်မလဲဆိုတော့ဒီကနေပြစ်လိုက်တဲ့မိုးကြိုးဟာဟုတ်ပြီနော်မိုးကြိုးရဲ့ voltage နဲ့ current ဟာဘယ်ကိုစီးဆင်းလာတဲ့ဆိုတော့ဒီကနေပြီးတော့တစ်ဆင့်ဘယ်ထဲကိုစီးလာလဲဒီ air terminal ကနေတစ်ဆင့်ဟုတ်ပြီနော်ဘယ်ကိုဆင်းလာလဲဆိုတော့မြေကြီးထဲကိုကျွန်တော်တို့ဆင်းသွားတယ်ဟုတ်ပြီနော်မြေကြီးထဲကိုဒီကောင်ဒီဆင်းသွားတယ်နော် high voltage နဲ့ high current က limited နဲ့နော်အဲ့တော့အဲ့လိုစီးဆင်းသွားတဲ့အချိန်မှာဘာဖြစ်လဲဆိုတော့ဒီကနေစီးလာတဲ့ခုနကမိုးကြိုးပစ်လိုက်လို့ဒီကနေစီးလာတဲ့ current နဲ့ voltage ကမြေကြီးထဲကိုရောက်လာတယ်မြေကြီးထဲကိုရောက်လာတဲ့အချိန်မှာ current တန်ဖိုးကအရန်မြင့်တဲ့အတွက်ဒီနေရာမှာဘာဖြစ်လဲဆိုတော့ potential တန်ဖိုး potential မြင့်လာတယ် potential ဆိုတာက voltage တန်ဖိုးဟုတ်ပြီနော် voltage တန်ဖိုး potential different นี่ဖြစ်လာတယ်ဟုတ်ပြီနော် voltage တစ်ခုဖြစ်လာတယ်ပေါ့နော်ဒီနေရာမှာအဲ့တော့အဲ့ဒီလိုမျိုး voltage တစ်ခုဖြစ်လာတဲ့အချိန်မှာ potential difference ဆိုတာကလက်ရှိထပ်ပြီးတော့ဘာထပ်ဖြစ်လဲဆိုတော့ potential တစ်ခုဖြစ်လာတဲ့အတွက်ဒီနီအပေါ်မှာရှိနေတဲ့ဟုတ်လား solar jet တွေကျွန်တော်တက်ဆင်ထားတဲ့ပစ္စည်းတွေနဲ့ तू ကဘာဖြစ်သွားလဲဆိုတော့ different တစ်ခုပြန်ဖြစ်တယ်ဥပမာဒီမှာ30ဒီကောင်တွေကဘာမှဟုတ်လားလျှက်စစ်စီးဆင်းမှုမရှိတဲ့အတွက် 0 အဲ့တော့ဘာဖြစ်သွားလဲဆိုတော့30နဲ့0ဖြစ်တဲ့အတွက်30ထွက်လာတယ် potential difference တန်ဖိုးဆိုပြီးဖြစ်လာတယ်အဲ့တော့ဖြစ်လာတဲ့ voltage တန်ဖိုးဟာအရန်မြင့်တဲ့အတွက်ဟုတ်ပြီနော်အရန်မြင့်တဲ့အတွက်ဘာဖြစ်လဲဆိုတော့ဒီကျိုးတွေကနေတဆင့်ဟုတ်ပြီနော်ဒီကနေဖြစ်လာတဲ့ potential ကြောင့်မလို့ဟုတ်ပြီနော် potential ကြောင့်မလို့ဘာဖြစ်လဲဆိုတော့ဒီ surge လို့ခေါ်တဲ့ဟုတ်ပြီနော် surge လို့ခေါ်တဲ့ဟုတ်ပြီနော် current တန်ဖိုးတစ်ခုခု voltage တန်ဖိုးတစ်ခုခုဒီကျိုးမှာဖြစ်ပေါ်လာတယ်ဟုတ်ပြီနော်ဖြစ်ပေါ်လာတယ်ပြောချင်တာကမိုးကြိုးပစ်ချလိုက်တဲ့အချိန်မှာမြေကြီးထဲကိုလျှက်စစ်ဒီ season ဝင်ရောက်လာတယ်အဲ့အချိန်မှာဟလာမြေကြီးထဲမှာခုနပြောတဲ့ potential တစ်ခုဖြစ်လာတယ်အဲ့ဒီ potential တန်ဖိုးကအရန်မြင့်တဲ့အတွက်ဒီလက်ရှိဘေးမှာပတ်ချလေမှာရှိနေတယ်အရာဝတ္ထုပစ္စည်းတွေမှာသူကဒီ search လို့ခေါ်တဲ့ဟုတ်လား voltage တန်ဖိုး current တန်ဖိုးတွေကရုတ်တရက်ချက်ချင်းတက်လာတာဟုတ်ပြီနော်ပြောချင်တာဥပမာဘယ်လိုပြောမလဲဆိုတော့အဲတော်မီထလောင်နေပေါ့နော်တော်မီထလောင်နေဟိုအခုလက်ရှိကျွန်တော်တို့ဟာတောထဲမှာရောက်နေတယ်ပေါ့နော်ကျွန်တော်ဟိုကိုယ့်ဘာကိုလှုပ်ရှားရှိရလှုပ်နေတဲ့အခြေအနေတခုမှာတော်မီထလောင်နေဒါပေမဲ့လောင်တာကဘေးမှာလောင်တာဟုတ်ပြီနော်ဘေးမှာဆိုတော့ကျွန်တော်နဲ့ကက်ရက်ကြီးတော့မဟုတ်နေဘူးအရန်ကြီးမကက်ဘူးပဲထားပါတော့ဒါပေမဲ့အဲ့တော်မီရနည်းနည်းလေးပဲလောင်နေဆိုရင်တော့ကျွန်တော်အနေနဲ့ပူချင်းကိုခံစားရမှာမဟုတ်ဘူးကျွန်တော်လာဟတ်မှာမဟုတ်ဘူးအပူကလာဟတ်မှာမဟုတ်ဘူးအဲတကယ်လို့အရန်တော်မီကအရန်ကြီးတယ်ဆိုရင်ဘာဖြစ်မလဲဆိုတော့အဲ့ဒီအပူဟာကျွန်တော်လာဟတ်တယ်အဲအဲ့လိုမျိုးပဲအခုမိုးကြိုးပစ်လိုက်တဲ့အချိန်မှာမြေကြီးထဲကခုနအရန်မြင့်တဲ့ voltage နဲ့ current စီးဆင်းဝင်ရောက်လာတဲ့အချိန်မှာအဲ့ဒီရဲ့ပ
ဖြစ်လာတဲ့အနေထားရောက်မလို့ခုနအပူလာဟက်တယ်လို့မျိုးဒီကြိုးတွေမှာစာ့ချ်ဘုတ်တွေနဲ့စာ့ချ်ကားရွက်ကလာဟက်တယ်ဟက်တဲ့အတွက်ဒီကြိုးတွေကနေတစ်ဆင့်ပယ်သေးဝင်သွားမှာလေဆိုဆိုလာဂျက်တွေအထက်မှာရှိတဲ့ဒီအင်ဗာတာတွေဟလာအဲ့ဒါတွေစီကိုဒီကောင်ကပြေးသွားမှာပြေးသွားတာနဲ့တကယ်နဲ့မှာခုနပစ္စည်းတွေရမခံနိုင်ရင်ချက်ချင်းလောက်သွားမှာအဲ့အဲ့လိုမျိုးအတွက်ကြောင့်မလို့ကျွန်တ
Darren Strike jauh malu, mau bunoh. Kuna dia Darren Darren Strike ya, la yang ni ni usah dia tu, suai kau dahai bibi, ni je dia. Tapi malu dia efek jauh malu, di mana labi dia, la cuy jam bunoh. Abu lah ada lawak lipi dia usah ni tahu, jangan iyang lu, la bapa mampi iyang lu, SBD lu, lejam cuy jam ni dia, search for dia ni, search garang lu, suai suai bijo, di kau cip cip bima, ground lu suai dia dia tema, apa bina? Aduh, ada agak dia agak belum jom lepas lor. Asal u, jono di lagi asal u dua mahu sulah jadi, dah mahu lagi ni rolo kore, ada mana ni? Anak itu pide cini mah, pide bola ni, ni tahu tak? Nanti cakap lor balas lor. Mojo di daya jono lor, pide mana u? Mojo di, ala weh ni ya mah, tercah ni ya mah, pide lagi dah. Kau ni lor weh de. Tapi memang bahaya tenaga sih lezat lor. Jono ini mah tu dah dah de, ala curi sih de, lezat di sih de, ibis dia lah de, tawar yang ni. Tanya ni jual ada sih de. Ada tanya yang apa jelah de? Forest buah mojo ah, oh no, di juri ye ni percaya mah jelah de sih mah. So na biasa lupa. Tommy lawan ye, kuah apa percaya mah sih ni? Lawan ni ni dah buat mah mudi biro. Mie ada ni dah be. Di kau malay apa jelah de? Ayam ni ne, karen ne forest ne jono lah di mojo biasa be mah. Jelah sih mah di jelah de ni dah mah apa jelah de? Be mah, tan lai sekui ni jelah de. Hobi no, mojo ye bima, tan lese kui ni pi lah. Aye tan lese kui ni ya, dijual ni desen, berhe uin lah lezo, aine uin lah. Aine uin lah lezo cima, so na bolo, aine mah si de, SBD ya, mada tau zoi no, aine mah si de pi siri siu, daya pi me, makan aye aine pi siri, lau no me. Tapi sange perikari ya, pium macau lah lo, mesi aji de, sange perikari ya, pium macau bau. Hobi no, search four days go, pium macau bau. Sang, anau cek sian piau me. Ano, hobi, kuna bolo mojo pi cale. Jodi ada lah le, orang daya Latin Australia lo korai, mojo daya bi cahlo web si, ni na pun wenjem apa bi cahlo web si, wen lah le di search four days pon, search four day, acuan jenjang, ini mah bi si, si le bi si le, malang lo, jono production lo de ni ama, di kau tau ne ni ama, ini mah si le bi si le itu, production lo buat dua, tau ne bi si ya, kalau fuse domo sakit berikari, tau ne. Hobi no, kalau fuse domo sakit berikari ye, lo lo de pungsang ah, hobi no, balas lo. Di ini mah tahu ni le PC tu ye, wah, di overgaran lu kau le, ambia muda lah muba mah, mudi bila mah, ini mah si le PC tu, langsung PC je mah pi anglo, gawai bila, over voltage lu kau le, mi ari jodi ye muda lah le, cini muba, di PC tu, sakit berikan le, fuse dia, mah gawai bila ngu, balu le so, di kau ni ayong kami lu lu dah ka, garan lu ayong kami lu lu de, ala ambia dia dah jarah uwe, di kau ayong kami lu, percaya le, lu de. Kuna belum mian ni, yang yudi ada lara mian web si, pih pih ada dah web si, belu web ada, tiga orang ni, mahu, tiga orang ni, lom lom, fuau ayong kene web si mahu, adi dua balu leh sro, kuna belu fuau ni yudi ada lara ni dah mian, fuau ni ada lara ni dah mian mah, pih cahu dua, jono tiga orang tu, tau ne, hobi no, lembet ni no, okay, rasanya di, baca tiga orang jono tau ne sro, tiga ibu cikgu, TV, hobi no. Ada TV sura, lagi di kau mampar le, cang yang itu, tapi yo, pio pio ame, di kau ye, lalu lalu deh pungsan, desi kura, mpio rau, bacaan le sura, cua bida, enun le sese tuan jasin je sura, saure ma, agung ba bida, mpio rau, di mai baraga, pio maga, nempel ba, cang yang itu we, ni ni li, sian pio ame. Ada di mai tuan bayi dah le sura, UC bo, no, continuous body rating, ni abu DC. Ni aku DC betah le, aduh, lesi DPC tu, jono tesis video, aduh, biru le kama, sulai ye voters dah buka, ni aku voters dah jolu meyau, ni aku voters dah jolu bisulane, di kau tak alu alu biru, wah, boleh hari kongluh, dah la voters dia kongluh, ni jadi aku suka kau sama, aduh, tesis kama, jono tesis biru biru me, tesis biru biru me solo, so naga siapa ni mah, jono di fuse ni betah biru, la dua dek cede bayi ni aku, dah dah kah biru ke de, biru ke de ni thama. Hola, di sini wah SBD tu ada dekat mana? Dia ada pengsan di pengsan, hodie no? Di sini lagi no? Dia ada pengsan di pengsan tu lah. Sulah jadi ni lari ju,
ဟုတ်ပြီနော်ဖြူးစကနေထွက်လာတဲ့ဂျိုးတွေအဲ့ဒါက DS ကိုဝင်တယ် DS ရဲ့အထွက်မှာအပေါင်းနှုတ်ကိုဒီဟာ SPD ရဲ့ဝင်တယ်ဒီဘက်မှာကျတော့ဗာလဲအတင်နဲ့ join ထားတယ်အဲ့တော့အဲ့လိုပဲဒီမှာဆိုရင်ဓာတိဆိုလာချက်ကနေလာမဲ့ဂျိုး DC အပေါင်းနှုတ်အဲ့ဒီကနေမှဒီဘက်ကဥစားကျတော့ဘယ်ဟိုသွားလဲဆိုတော့အတင်ဟိုသွားတယ်ဟုတ်ပြီနော်အတင်နဲ့ချိန်ဆက်ထားတယ်လဲမဲ့တဲ့နဲ့နော်အဲ့တော့စောနာကပြောတဲ့အတိုင်းပဲဒီလက်ရှိ UC တန်ဖိုးကဟုတ်ပြီနော်အမမိုးချိုးပစ်ချလိုက်တယ်မိုးချိုးပစ်ချလိုက်တဲ့ဥစ္စာက direct lightning strike လို့ခေါ်တဲ့ဟုတ်ပြီနော်ဒီတိုင်နေကိုပစ်ချလိုက်တာအဲ့ရနေထက်လာတဲ့ search voltage တန်ဖိုးဟာ200ထက်ကျော်တာနဲ့တပြိုင်တည်းမှာဒီဟုတ်လားဒီကျိုးတွေ solar jet တွေကနေတစင်ဒီကိုဖြတ်စည်းလာမယ်စည်းလာပြီးတော့200ထက်ကျော်တာနဲ့ဘာလို့မလဲဒီဘက်ကိုဒီကောင်ကဆက်မလွှဲတော့ဘဲနဲ့ဒီထဲကိုဖြတ်တန်းစီးစင်းပြီးတော့အတိန်ထဲကိုဆွဲချတော့မှာလဲလဲနေနေတော့ဒီ200ထက်ကျော်သွားတာနဲ့ဆွဲချတော့မှာဒီကောင်ကလင်းလားမသိဘူးဟုတ်ပြီနော်အဲ့တော့voltage rating ကိုကြည့်တဲ့အခါမှာကိုသုံးမဲ့ solar ရဲ့အနေအထားပေါ်မှာမူတည်ပြီးတော့မှဝယ်ရမယ်။ဘာလာလာ200နဲ့တော့တက်မယ်တော့မလုပ်ပါနဲ့။နော်။ SPD တက်ပြီပါဆိုရင်တက်တော့ပြေးလိုက်တယ်။ဒီတိုင်းပဲရတဲ့ဥစ္စာပဲတက်ပြေးလိုက်တယ်တော့မလုပ်ပါနဲ့နော်။နောက်တစ်ခုကတော့ IN ပေါ့နော်။ IN ဆိုတာက20 kiloampere ပေးထားတယ်။ IN ဆိုတာက rated ဟာ current ပေါ့နော်။ဒီကောင်အလုံးလုံးနိုင်တဲ့ current rated current ရဲ့နောက်တစ်ခုက IMAX ပေါ့နော်။ IMAX က40 kiloampere ပေးထားတယ်။အိုင်မက်ဆိုတာကစောနာကဒီမိုးချိုးမှာပြောပြီးသားဗာလဲဆိုတော့မိုးချိုးပစ်ချတဲ့ချိန်မှာ search voltage လို့ခေါ်တယ် voltage တန်ဖိုးတွေလည်းရုတ်တရက်အရန်မြင့်လာတယ်မြင့်လာတဲ့ကြိုင်ထဲမှာ current တန်ဖိုးကလည်းအရန်မြင့်တယ်မြင့်တဲ့အနေအထားမှာဟုတ်လားဒီထဲကိုဖြတ်တန်းစီးဆင်းလာတဲ့ voltage တန်ဖိုးဟုတ်လား200ကျော်တာနဲ့ဒီကောင်က ground နဲ့ကိုဆွဲချသွားတယ်အဲ့ဒါနဲ့ကြိုင်ထဲမှာတွဲပါလာတာကဗာလဲဆိုတော့စောနာပြောတယ် current တန်ဖိုးကလည်းအမြင့်ကြီးပါလာတာပါလာတဲ့အချိန်မှာ current တန်ဖိုးအမြင့်ကြီးက40 kiloampere လောက်ထိပါလာတယ်ဆိုရင်တော့ဒီကောင်လောင်သွားမယ်ဟုတ်ပြီနော်ထပ်သုံးလို့မရတော့ဘူးတခါလေးနဲ့ပြီးသွားမှာဟုတ်ပြီနော်တကယ်လို့ဒီ voltage high voltage နဲ့ဝင်လာတဲ့ current တန်ဖိုးဟာ40 kiloampere မဟုတ်ဘဲနဲ့ IN လို့ပြောတယ်20 kiloampere မှာပဲရှိခဲ့တယ်ဆိုရင်တော့20 kiloampere လောက်ပဲပါလာခဲ့တယ်ဆိုရင်တော့ဒီကောင်ကပြန်သုံးလို့ရသေးတယ်လုံးဝလောင်ကျွမ်းပျက်စီးသွားတာမျိုးမဟုတ်သေးဘူးဟုတ်ပြီနော်အချိန်ရည်အတွက်ကန့်သက်ချက်လေးရှိတယ်20 kiloampere လောက်ထိရောက်ခဲ့တယ်ဆိုရင်သူ့ရဲ့ဒီပစ္စည်းပေါ်မှာမူတည်ပြီးတော့ထုတ်တဲ့သူပေါ်မှာမူတည်ပြီးတော့ဟုတ်လားအဲ့လောက်ဒီကိုအချိန်20လောက်မိုးကြိုးအဲ့လောက်ဖြစ်အဲ့လိုမျိုးနဲ့ပါလာပမာဏလောက်ပဲရှိတဲ့အနေထားဆိုရင်တော့ဒီကောင်ဒီအချိန်20လောက်ခံမယ်15ချိန်လောက်ရမယ်ဒါမျိုးပြောတာ40လောက်ရောက်ရင်တော့လောင်ပြီအဲ့တော့ IMAX တန်ဖိုးကကြည်ကြီးဝယ်ရင်ပိုကောင်းပါလေနော်ပိုပြီးတော့ခံနိုင်တာပေါ့နော်နောက်တစ်ခုကတော့ဒီမှာဗာပြထားလဲဆိုတော့ UP တွေ့လား UP less than equal to 4.0 kilovolt ဒါကဘာလဲဆိုတော့ over voltage protection level ပေါ့နော် over voltage protection level over voltage protection level ဆိုတာကလက်ရှိဒီပစ္စည်းကဟုတ်ပြီနော် over voltage ဒီခုနပြောတဲ့ over voltage ဖြစ်ရင်ဒီကောင်ကကာွယ်ပေးမဲ့ကောင်လေ over voltage ဖြစ်ရင်ကာွယ်ပေးမဲ့ကောင်အဲ့ကောင်ကဒီကောင်ရဲ့ over voltage protection ကဒီကောင်ကျွန်တော်ဒီကောင်ထည့်တယ်ဆိုတာကတခြားပစ္စည်းတွေရောလား fuse တွေ circuit breaker တွေတခြားသော DS တွေ inverter တွေမလောင်စေခြင်းလို့ဒီကောင်ကထည့်တာဟုတ်နော်ဒီကောင်ကိုထည့်ပါတယ်ဆိုမှဒီကောင်ကလက်ရှိတုံးထားတဲ့ဖြူစီ circuit breaker တွေဟလာဒီနေရာမှာတုံးထားတဲ့ဟလာ inverter ဒီ DS တွေထက်ကြီးနေလို့ရှိရင်ဘာပြဿနာရှိလဲဆိုတော့ဒီကောင်ကတောင့်ခံသွားမှာလေဖြစ်လာတဲ့များပြဿနာကို AC ပဲဒီကောင်ကဘာမှမဖြစ်ဘူးအပြုတ်မပြက်ပဲငြိမ်ပြီးတော့ခံသွားမှာအဲ့ချိန်ဒီမှာခုန over voltage ကဒီထဲကိုဝင်လာပြီးတော့ဝင်ဆောင်တဲ့ချိန်မှာအကုန်လုံးလောင်သွားမှာအဲအဲ့လိုမျိုးဖြစ်မဖြစ်အောင်လို့ဝယ်တဲ့အခါမှာဒီ UP ရဲ့တန်ဖိုးဟာတက်ဆိုင်ရာပစ္စည်းတွေရဲ့ဟုတ်လား over voltage protection level ထက်ပို့ပြီးတော့ကြီးလို့မရအောင်ဟုတ်ပြီနော်အဲ့တော့ over voltage protection level ဒီပဖြူမှာဆိုရင်လည်းရှေ့မှာတော့ပြောခဲ့တယ်ဗာလဲ UIMP inverse voltage ကဘယ်လောက်ပေးထားလဲ6 kilovolt ပေးထားတယ်တွေ့ရနော်6 kilovolt ဒါဆိုရင်လက်ရှိဒီကောင်ဒီ4 kilovolt ဖြစ်တဲ့အတွက် fuse တွေကဟုတ်လားအချိန်ဒီတိုင်းတာတစ်ခုမှာဒီကောင်မလောင်မချင်းဒီ fuse တွေကလောင်စရာအကြောင်းမရှိဘူးလောင်ချင်းလောင်ရင်ဒီကောင်ပဲလောင်သွားမယ်ဆိုတဲ့အနေအထားနဲ့ကျွန်တော်တို့ကဒါတက်ပေးထားတာဟုတ်ပြီနော်အဲ့တော့ SPD ရဲ့သုံးတဲ့ရည်ရွယ်ချက်ဒီမိုးချိုးပစ်ချတဲ့အချိန်မှာဟုတ်လားရုတ်တရက်ဟုတ်လားဖြစ်ပေါ်လာတဲ့ဒီ search voltage ပေါ့နော် search voltage ကိုဒီကောင်ဒီမြေကြီးထဲကို ground ထဲကိုအတင်ထဲကိုဆွဲချဖို့အတွက်ကျွန်တော်ထည့်သွင်းပြီးတော့တက်စင်အသုံးပြုထားတယ်နောက်တစ်ချက်ကတော့အိမ်ထဲမှာရှိတဲ့ပစ္စည်းတွေဟာဒီ over current လို့ခေါ်တဲ့ ampere မြင့်တက်ခြင်းပေါ်မှာမူတည်ပြီးတော့အလုပ်လုပ်တဲ့ပစ္စည်းတွေဖြစ်တယ် over voltage ကို protection လုပ်မပေးနိုင်ဘူးဒီအတွက် over voltage ဖြစ်လာတဲ့အခါမှာဟာအလုံးလုံးပေးနိုင်မယ် SPD ကိုကျွန်တော်တို့ကထည့်သွင်းတက်စင်အသုံးပြုရတာဖြစ်ပါတယ်အဲ့တော့ဒီ SPD နဲ့ပတ်သက်ပြီးတော့နားလည်ခဲ့မယ်လို့ထင်ပါတယ်ဘာကြောင့်သုံးရတယ်လဲဆိုတာလည်းသိပြီလို့ထင်ပါတယ်ရွေးချယ်ဝယ်တဲ့အခါမှာလည်း
Belu wayam lezurau, nan lebi lu temale. Rajana di tengah zau di mabe, sungta pame, cizu temale.